အားလုံးကိုမင်္ဂလာပါဖျားသခင်ကျွန်တော်တို့ကိုနေ့ရက်အသစ်တစ်ရက်ပေးပါတယ်ဒီတစ်ရက်ဖျားရှင်ရဲ့ကျေးဇူးတော်အပေါင်းကိုရတွေ့ချင်မွန်ပါတယ်ယနေ့မနေ့နန်းရဝိရခေါင်းစဉ်ကတော့မိသားစုအတွက်ဖျားကိုကျေးဇူးတင်ပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဓိကကြံချက်ကိုဘယ်မှာတွေ့နိုင်တယ်လဲဆိုတော့ယောမဩရစာအခန်းကြီး14အငယ်30သင်သည်ညီအကိုချင်းကိုအဘယ်ကြောင့်စစ်ကြောစီရင်သည်။ညီအကိုချင်းကိုအဘယ်ကြောင့်မထီမဲ့မြင်ပြုသည်။ငါတို့ရှိသမျှသည်ခရစ်တော်၏တရားပလင်တော်ရှိသို့ရောက်ရကြမည်။မိသားစုလို့ကျွန်တော်ပြောဆိုလိုက်တဲ့အခါမှာဖျားသခင်ကပြီးတဲ့တန်ဖိုးမဖြစ်နိုင်တဲ့လက်ဆောင်ဖြစ်ပါတယ်။မိသားစုလို့ပြောတဲ့အခါမှာမတူညီမှုတွေနဲ့ပြန်တော့ပေါင်းစည်းထားတဲ့အရာလေးဖြစ်ပါတယ်။ဒါပေမဲ့မတူညီတဲ့အရာတွေပေါင်းစည်းထားတဲ့မိသားစုဖြစ်တော်ညာလည်းပဲသွားတဲ့ဥတီချက်ကတော့အတူတူပဲဖြစ်တယ်။ဒါကြောင့်ခက်ခဲတဲ့ဘဝအသက်တာမှာဘဝခရီးမှာအချင်းချင်းချစ်ရမယ်၊ရိုင်းမင်းကူညီရမယ်၊ထောက်မအားပေးရမယ်။တကယ်လို့အဲ့လိုမျိုးမဟုတ်ပဲနဲ့မိသားစုအတွင်းမှာပဲတိုက်ခိုက်မှုတွေရှိမယ်မနာလိုမှုတွေရှိမယ်အဲ့ဒါဆိုလို့ရှိရင်ဘလောက်ဝမ်းနည်းစရာကောင်းပါလဲမနာလိုမှုတွေတကူကောင်းဆန်မှုတွေကမိသားစုရဲ့ပျော်ရွှင်ခြင်းကိုဆုံးရှုံးစေပါတယ်တချို့သောသူတွေကပြောမယ်ကျွန်တော်မှာသွေးသားတော်ဆက်တဲ့မိသားစုနဲ့မရှိပါဘူးလို့ပြောတဲ့ပုံကိုယ်တွေရှိမှာပါဒါပေမဲ့ဝမ်းသာစာသတင်းတစ်ခုကတော့ဖျားသခင်ရဲ့မိသားစုဝင်အဖြစ်ယုံကြည်ခြင်းအားဖြင့်ပါဝင်ကျွန်တော်ပတ်သက်နိုင်ပါတယ်ဖျားသခင်ကိုယုံကြည်လက်ခံခြင်းအားဖြင့်ယုံကြည်သူဖျားရဲ့မိသားစုဝင်ဖြစ်ကျွန်တော်တည်ဆောက်လို့ရပါတယ်ဒါကြောင့်ဘို့မိသားစုတွင်မှာတည်ဆောက်မှုရှိတယ်လို့မျိုးအသင်းတော်တွင်အသင်းတော်မိသားစုဝင်အတွင်းမှာဆိုလို့ရှိရင်လည်းညီကိုမောင်နှမအချင်းရဆိုလို့ရှိရင်ကောင်းတဲ့တိဆောက်မှုကျွန်တော်ပြုလုပ်မှာဖြစ်တယ်ကျွန်တော်ညီကိုမောင်နှမအချင်းချင်းအသင်းတော်အတွင်းမှာအားပေးရမယ်ကူညီရမယ်ဝိညာဉ်ရေးတိုးတက်ဖို့အတွက်နော်မြင့်တင်ရေးလုပ်ငန်းမှာဆိုလို့ရှိရင်လှုပ်ဆောင်ရမယ်ဒါအပြင်သာမကပဲနဲ့အတူတူကဆုတောင်းခြင်းနော်ဒီအရာအပြင်လည်းကျွန်တော်ဖျားသခင်မိသားစုဝင်အတွင်းမှာဆိုလို့ရှိရင်ကျွန်တော်ကူညီရိုင်းမြှင့်ခြင်းပြုလုပ်ဖို့လိုအပ်ပါတယ်အဲ့လိုလုပ်တဲ့အခါမှာမနာလိုခြင်းတွေမုန်းတီးခြင်းတွေကိုကျွန်တော်အဝေးကိုဖယ်ရှားလွှင့်ပစ်လိုက်ပါအဲ့ဒီနေရာမှာကျွန်တော်ဘာကိုအစားပြန်ထိုးရမလဲဆိုတော့ရှိသူတက်လှမ်းတဲ့အသက်တာဝိညာဉ်မှာဆိုလို့ရှိရင်လည်းမြင့်တင်တဲ့အသက်တာပျော်ရွှင်သောအသက်တာရက်လက်ကိုကျွန်တော်ဖြစ်စေပါအဲ့ဒါဆိုလို့ရှိရင်ဘုရားသခင်ရဲ့ပျော်ရွှင်ခြင်းလက်ဆောင်ကကျွန်တော်ရဲ့ဘဝအသက်တာမှာစီစဉ်ပြီးတော့အသက်တာတစ်ခုလောက်မှာဆိုလို့ရှိရင်ပြည့်ဝအဆုံးလင်ခြင်းနဲ့ကျွန်တော်တို့ရှိနေမှာဖြစ်ပါတယ်ဒီအတွက်ကြောင့်ဖျားသခင်ရဲ့မိသားစုဝင်အဖြစ်တည်ရှိရခြင်းအပေါ်မှာဖျားကိုကျေးဇူးတင်ကြပါစို့အားလုံးပေါ်ဖျားရှင်ကောင်းချီးပေးပါစေကျွန်တော်ခေတ္တလေးဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းဘုရားရှိတော်မူသောကျွန်တော်တို့အဖဒီလောကမှာကိုရရှင်နေမိသားစုကိုပေးတဲ့ကျေးဇူးတင်တယ်ထို့ပြင်သာမှာကဗနဲ့ဝိညာဉ်ရဲ့မိသားစုဖြစ်ကောရှင်ကျွန်တော်ကိုယုံကြည်ခြင်းဖြင့်လက်ခံသည့်အတွက်လည်းကျေးဇူးအများကြီးတင်ပါတယ်မိသားစုအချင်းချင်းဖေးမချင်းရိုင်းမချင်းကူညီချင်းအပြင်တိုးတက်စွာလှုပ်ဆောင်လျက်ချစ်ချင်းမြတ်တာအပြင်တည်ဆောက်နိုင်သောမိသားစုအသီးသီးကိုဖြစ်စေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကျေးဇူးရှင်ပါအာမင်